Maniga Nya Autobala Nasa Kuyani, Nya Kuna Kwelaga, and Yuda Democracy Apojo, Aunay Apuindia, Tagida Mune, Mampi Kulan Tema, Aunay Gana Shinisi, Jaguet Dringa Luda Uga, Jansaya Gani, Kuzalang, Unang and Lingo, Tana Koda Ti Pikeraba, Unang and Lina do, and Adi Padi with Yuda da Une, Yudimina Udo, Taga Kangayabare. Unang and Leha, Ugaun and Ladoma, Daku Tanya, Abdina Yashi Gavi, Yangu Siyujima, Yibo Chininet, Sikutamu Kang Kayabare, Adilu Taka Kayare Chema, Atu Shigere, Takida Mune, and Adi Padi Aunay Apewin, Ku with Pujoga, Kulu Piovare. No, where my barago Yako went, I Tana Korego, and Luji went to war. Anne Biagon, Bia, Geno, where they have a Ludia, Babylonia, Tura Lego, Pone Yawa. Jaido Genorubaga Luna Role, Genorua, now any lighter, what do now? ကျွန်တော်လိုက်လဲလိုက်ရောလမ်းထဲဝင်ပြေးသွားပြီကျွန်တော်တို့အုတ်ပြန်တော့ပြန်ဆွဲခေါ်လာပြီလှဲ့လာတော့ရှိသေးတယ်ဒါတွေနဲ့ဒါနဲ့အိုက်တရားကထွက်လာပြီလိုက်ခုတ်လာပဲကျွန်တော်တို့မမမြင်ကသူလဲလိုက်ခုတ်တော့ကျွန်တော်တို့လဲကိုလို့လုံးပြေးကြပြေးလဲပြီးတော့အမအူးနိုင်ငံလင်းကအဲ့ဒီတန်းရပါလာတဲ့ကိုကြီးတရားကိုလုံနေတာလဲတွေ့တော့ပြေးပြီးဝင်လုံးတာဝင်လုံးတာမှာအူးနိုင်ငံလင်းကဝင်းစတိုး
ဘူးဟိုလမ်းလျှောက်ပြီးတော့ဓာလျံပြီးရှောင်နေတယ်နောက်9မိနစ်10မိနစ်လောက်လည်းနေတော့ရဲကရောက်လာဦးမနိုင်ငယ်လေးကနှစ်ဖူးဒီနားထိပ်သွားတယ်လူကျင်ဘက်ထိပ်သွားတယ်လက်ကောက်ဝတ်တွေထိပ်သွားတယ်ခြေလောက်ထိပ်သွားတယ်မတ်တက်ထားຫນွယ်ဝင်းရဲ့ကမ်ပိန်းမန်နေဂျာတနာမော်လည်းထိပ်သွားတယ်ဦးနိုင်ငယ်လေးနဲ့အတူတိုက်ခိုက်ခံခဲ့ရတဲ့သုံးဦးထဲကမတ်တနာမော်ကလည်းသူတို့တိုက်ခိုက်ခံခဲ့ရတဲ့အတွေ့အကြုံကိုအခုလိုပြောပြပါတယ်ဖြည့်ပြောရေးကကိုနေဆိုတော့ကိုယူဒုံးနဲ့နှိုင်းရိုက်တယ်ကျမမြင်နေတဲ့ကရဒုံးနဲ့သူကျမတို့လည်းဝင်ဆွဲရမယ့်ချိန်ဖြစ်နေပြီလေကျမတို့ဖိတ်ထားတဲ့ဟိုကတချင်းဆိုတဲ့အဲ့ဒါသွားဆွဲလိုက်တဲ့ကျမသူ့ဒုတ်ကကျမကိုရိုက်လိုက်တယ်အဲ့ဒါဒါနဲ့ခုတ်တဲ့လူကတယောက်ဒုံးနဲ့ရိုက်တဲ့လူကနှစ်ယောက်အဲ့ဒီဒုံးနဲ့ရိုက်တဲ့လူကရိုက်တာတော့ကောင်းချိန်လိုက်တာတော့ကောင်းကျမကလည်းအနောက်ကိုလှမ်းဆုပ်လိုက်တဲ့ချိန်နဲ့ဆိုလက်ကိုထိသွားတယ်နောက်တစ်ချက်သူထက်ရိုက်တော့ကျမအနောက်ကိုထက်ဆုပ်ပြန်တယ်ထက်ဆုပ်တော့လက်ကိုပဲထိတယ်ပြီးလိုက်ပြီးအနောက်ကလူတွေကအဝိုင်းရည်နေဝိုင်းရည်နေပြီဆိုတော့လူတွေအဲ့ဒီပြည်သူတွေအဲ့ဒီသုံးမှန်မြတ်ပြည်သူတွေလည်းထွက်လာတဲ့အခါကျအဲ့ဒီလူလည်းပြေးသွားရောရိုက်တဲ့လူရောအဲ့လိုဖြစ်ပြီးနောက်ရဲတပ်ဖွဲ့ကရောက်လာပြီးအဲ့ဒီဓာတ်နဲ့ခုတ်သူနဲ့နောက်ထပ်သုံးဦးကိုဖမ်းဆီးလိုက်တယ်လို့ရဲတပ်ဖွဲ့ကမင်းညားကပြောပါတယ်ဖြစ်ပွားပြီးနောက်မှာ NLD ပါတီဝင်တဦးကိုရဲတပ်ဖွဲ့ကမှားယွင်းဖမ်းဆီးခဲ့ပါတယ်မှားယွင်းအဖမ်းခံခဲ့ရသူပါတီဝင်ကိုဝင်းအောင်ကိုအထူးရဲတွေကကန်ကြောက်တာတွေပါပြုလုပ်ခဲ့တယ်လို့ပြောပါတယ်အဲ့ကောင်လည်းမင်းဆိုလက်အဲ့ဒီမှာကျွန်တော်တို့ကအဲ့အန်လက်တရကောင်နဲ့အဲ့ကောင်အဲ့အကလာလည်းပါတယ်ငါထိုးရတယ်အဲ့ကောင်လည်းပါတယ်သူတို့ကျွန်တော်အဲ့မှာနှစ်ယောက်လိုက်ပြီးတော့ဆိုင်ကလေးလိုက်တာဒီကောင်ကကြော်သွားတော့ကျွန်တော်လမ်းတလောင်းချိုးကွေတော့အဲ့အင်ဂျင်လေးကိုကျွန်တော်အကူညီတော်ကိုဝင်ပုံးလိုက်တာအမှားကျွန်တော်အဲ့ကောင်ထုတ်ပြီးအဲ့ကောင်ထုတ်ပြီးအဲ့ကောင်အန်လက်တရကောင်ထုတ်ပြီးသူတို့အဲ့အင်ဂျင်လေးကတော့မထုတ်ပြီးဘူးအားပြီးတော့လူတွေများလည်းများလာရဲရောက်လာတော့မှကျွန်တော်ရောက်မင်းစင်းငယ်ဆိုကျွန်တော်စင်းမယ်ကျွန်တော်အန်လက်ဒီပါတီရောက်တော့ကျွန်တော်လှုပ်လို့ချီပြီးကျွန်တော်တောင်းမှန်တောင်းမှန်တော့အောက်လေးရောက်လေရောက်ကျွန်တော်အဲ့ထူးရဲကောင်ဒီမောက်ကိုပထမဆုံးလုကန်တယ်ညဆက်တော့ပြေကန်လိုက်ကန်ပြီးတော့ဒီခါကိုလှမ်းရလိုက်တယ်လက်တက်ကပ်ပြီးတော့သူတို့ကိုသူတို့ဒါရဲဖြစ်သွားပြီးရဲအာနာပါပါပရိစင်သူတို့လွှဲပြီးသားတယ်ဆိုတဲ့ပုံစံမျိုးနဲ့သူတို့မှလုတ်ပိုင်ခွင့်ရှိတယ်ဆိုတဲ့ပုံစံမျိုးနဲ့လုတ်တယ်အဲ့လိုမျိုးတော့ကျွန်တော်ယူစားတယ်ဦးနိုင်ငံလင်းတို့အဖွဲ့ကိုဓာတ်တွေဒုတ်တွေနဲ့ဝင်ရောက်တိုက်ခိုက်ခဲ့တဲ့လူ၃ဦးကိုတာဂီရမြို့နယ်မြို့မရဲစခန်းမှာအမှုဖွင့်လိုက်တယ်လို့သိရပါတယ်ဒီနေ့အော်တိုဘာလ30ရက်နေ့နောက်ဆုံးသိရချက်အရဦးနိုင်ငံလင်းဟာရန်ကုန်စစ်ရုံကြီးမှာအရေးပေါ်အခြေအနေကနေကြော်လွန်သွားပြီးဆက်လက်စစ်ကူးသားမှုခံယူနေစေလို့သိရပါတယ်ခင်ဗျာ။